Saidu, Pemye Yi Dado, Sinimiane Kyi Dwajin. Gugu Yi, Kainu Man Li Dole Zayim Gamula. Isisi Mibu Dainiaga Mimaga Sudi. Perole. Aku jumpy donly. Kaliri jump yam a pwangin, Dome so chain she did. Ha, you dear, ji, blue pitale. Ba you dear, Mali. Digisa sends on ya jabby. Shinga, sabi, hope you're weary. The boy be the boy 20 roll. Joe do trouble about me, I will ball. Joe dole, ho na dina, dodging the rabbi. Now do pipi boo, I may gua. Pay now dole. Now boom, a boom, and it, banana shibble. Kaliri gale, canak nap your lobby. A page ya, do ye beck ye doane, do jar of pay, mamma bo woo it. Boba me gua. Baboba me lay. Kaliri dem ga. Joe le pay, mammy of woo. Lume and now shesia. Mue grega de insane. They don't insane bien by your la, gentle way. Insane marron, ain't it zee, see ne ain't. To marry about Benny de Kittima. Go ga, go time be day down. Chit a lamb a lamb a lamb and boo so raw. Dee boa party be she dilly. Do the gaga, boa ne chi laddie. E ho barry gua. Dee be she and loopy ba me. Tabby me a cooler loss air or balloopian and bamale. Say ya mariga she did it. Tila going be me look at it beat Harry Sauga. A coupon dine so in. Now lama gong and be on a manelo yamme chin name you pinny day. Taro shing a go loco, pim yam yam am lo bay. Hope your wesole, dang an ejar and tala nirago. Edisau, now lag on a beam hobu, joke long yere. Sao ma be there to do ma too. Did yarred about la dwala in yara bay. A chain out a lubi dwa in yara, man bogwa. Dabby mek, he dwa meswing, we lu de gua. Me dadu de zulo, manly dwa meswing, kayze ne, sazi ne. Deco gang on him, a go moosway, a nazo, not down no go ma. Let Teddy Tamaga ba ma, say pion pion don him. We not down don't know so, a nade besana. PBS is a meso and all yam ma bogwa. Dabby me, coochin you or pepin, I'm lay. Dobby, do be all lying, pipibe, yet chame shibu. Now nicker, bay ne, she nicker, bay lasso ram you, cream a bean I'm. May man no say doddy. Gole, a tan yeni layadi. Dodo, jene mamanye. A damato a pair, bionedi, duzagari, nare ma janiadi. Gogale, a damato a pair, piercing yin coniadi. A dandy diapway. Lulem lo, bazalem lo dolle, say tega amyaji lo shayadi. Bimandi. Dodo, gal yozoa, diapway sayui. Now you well out a jam habin, in shiga hon and jayabi. Garazi to side di. Gabo ga limiane of senadi. Tenge jins and im on him. Daibuego kita ye sega, ham a biesi juyadi. Imo yao bi, alaba talaba biojayen, canajaro. Tenge jins and ega, gaukang in a biodi. Maui, kinungably do ya. Makainune do duly. Dolly, gona bo. Tenge jinga a little good talk candy. จนเอาตัวดิอลอนลงญาติปกโกเปรอเลยมะเมมิงมาก็ตั้วอย่าอ๋อสู่ราเนี่ยตั้วลีเด้จนหลั่นจิรอตูก็อีซิซิอมูยาไม่เปียบ้ามาอคักเคไม่ชีดิปုံอยู่คู่ฉินสู่ยังก้องดิเด้ถ้าใบแม้ดีละเรไม่มีรู้ลาจ้ามาสู่รอตั้วลุไม่ผิดพูลากုံยังโมจาลาผิดตั้วไปเนาะเปิ้นเลยก้านจิก็ตั้วลุไม่ก้องเนาะบุ โมกงบีตะเร็งจ่อตะซามงลောက်ส่วนก้าวเมมาอีอะดิเฉิงลောက်ก้าวเมเนาะตั้วจ่ายอ๋ออะမျိုးตะมีก็อะซีเซนฉะดิก้าวเนี่ยโตก็เหนี่ยวคลีเหนี่ยวเนี่ยส่วนลียะกูพีรุก็เลยคลีฤเนี่ยส่วนลียะกูမျိုးညွန့်โนเลยเมียนเลยขอยะเมตะเงเจิงก็จนรุก็ไลมะลาเมเปมะเมสะยินเดตีจาบောက်แท้ไลติตะเกก็ตูรุเปียวณีดิเฉิงลောက်มา Do yo genova asia jamshi? Nago bong man loga show ya de te. Magazine did his own to yen season tire. Outdoor November magazine sat to me a chain lamp yenady. Di chain ma a pioki to an icy and lemony. Dodo, doga ka ee.
အဲ့ဒီအချိန်တို့မအားဘူးကွာဒီဇင်ဘာ January လောက်ဆိုရင်တော့ဖြစ်ချင်ဖြစ်နိုင်မယ်ဟုမဆိုလိုက်မည်လူစင်းတာတွေ့နေသည်အဲ့ဒီတော့ကျွန်တော်လည်းထောက်ခံခြင်းကန့်ကွက်ခြင်းမပြုတော့အသာပဲနားထောင်နေလိုက်သည်လေရင်နဲ့သွားတာကောင်းမလားကားနဲ့သွားတာကောင်းမလားသူကကျွန်တော်ကိုတိုင်ပင်သည်လေရင်နဲ့ဆိုရင်အသွားကတော့ဒီကလက်မှတ်ရတဲ့ရက်ထသွားချရုံပဲပြဿနာမရှိဘူးဟိုကပြန်ကြလက်မှတ်မရရင်ကြာနေပါဖြစ်နိုင်ရင်တီးတန့်ကားတစ်စီးနဲ့သွားတော့အကောင်းဆုံးပဲဟုတ်တယ်ဗျလမ်းမှာအေးအေးဆေးဆေးနားကျင်တဲ့နေရာနာသွားကျင်တဲ့အချိန်သွားစိမ့်မယ်မိမကကျွန်တော်တို့ကိုလှမ်းကြည့်သည်ရှင်တို့ဟာဘယ်လိုလဲတကယ်ဖြစ်မှာလားကျုပ်ပြောတော့ငါတော့အကြောင်းမျိုးမျိုးပြနေပြီတကယ်ချင်းကြတော့လုံးဝမငင်းပါလားဟူ၍မေးမြန်းသောအကြည့်မျိုးကျွန်တော်မဖြေနိုင်ပါကိုယ့်လက်မျက်နှာနဲ့ပဲအသာငြိမ်နေလိုက်ရသည်ကားဆိုရင်ဘယ်ကားမျိုးကောင်းမလဲတငယ်ချင်းစနီးကမေးသည်ဟိုင်းလက်လောက်ဆိုရင်ဖြစ်တာပေါ့တိုယိုတာမီနီဘတ်စ်တို့တောင်းအေးစ်တို့နဲ့ဆိုရင်ပိုကောင်းတယ်လူအနေများလိုက်ပြီးကားရွေးရမှာပေါ့ကားငါဖို့ကလွယ်မလားယင်ရပါတယ်ကို့အတီတွေရှိတယ်တငယ်ချင်းကပြောသည်လွယ်တာတော့စိုးသိမ့်လို့စီမှာဘီယံငှားတာလွယ်မယ်အဲ့ဒါပိုအဆင်ပြေမယ်ခီးစေးလည်းတက်တာတယ်အားနာစရာလည်းမလိုဘူးပြီးတော့လူများများလည်းဆက်မယ်ကိုမြင့်ရွှေတို့မချို့တို့သူတို့လဲလေးယောက်ပဲကိုမျိုးမြင့်ကြီးလည်းရှိတယ်ကိုမောက်ကတော့မပြောတတ်ဘူးမိမမီးဖွားပြီးကစားဆိုတော့လိုက်ရင်လဲတယောက်ထဲပဲနေမှာမောင်သွေးကတော့ဒူးနာနေတယ်ဇရိတ်ကတယောက်ဘယ်လောက်ကြာမလဲမသိဘူးကန်ဟားကရဲ့စားတာတောက်တာရဲ့ဖန်ကလိုငှားကရဲ့ဇရိတ်ကတော့နင်းမှာမဟုတ်ဘူးကုံတလောက်အချိုးကြပေါ့ခရီးထွက်ရင်ပစံကတော့ကုံမှာပဲမောင်တို့အရက်ဖိုးကကြီးအတော့ကုန်မှာဟုတ်တယ်အရက်ဆုံးမှတရေရတယ်အဘကျော်ကြီးလည်းခေါ ਉ မှာပဲအဘကျော်ခေါ်ရင်မိုးစော်တို့ညီကိုပါခေါ်ရမယ်ဒါဆိုတောက်မဲ့သူက3ယောက်4ယောက်5ယောက်6ယောက်9ယောက်10ယောက်ဖြဲမြချင်း3ယောက်တလုံးအေးခီးသွားတော့ဆိုတော့2ယောက်တလုံးငပလီရောက်တော့ရေကူးတာဘာညာပျော့ပျော့ပါပါစိတ်လွတ်ကိုလွတ်နဲ့မနရောညရောတရင်တို့တော့တောက်ချင်တဲ့လူကတောက်အောင်မှဆိုတော့ဖြန်းမြချင်းတယောက်ကိုအ ਨੇ စုံတစ်လုံးနှုံးတရက်မှ10လုံးအသွားပြန်9ရက်ဆိုတော့အလုံး40ဟိုမှာရန်စစ်ရချင်မှရမယ်ဒီကတည်သွားရမယ်အမလီမောင်တို့ဟာကဒီအတိုင်းဆိုအရေချီကလည်းစီးတိုက်လောက်နေမှာပါလားဟုတ်တယ်အဲ့ဒါကြောင့် BN နဲ့မှဖြစ်မှာဟိုရောက်ရင်အယမ်းမူးနေကြမှာလားအယမ်းတော့ဘယ်မူးပါမလဲအယက်မတောက်ဘူးတဲ့လူမှမပါတာပြောရုံရွှင်ရုံလောက်ပဲတချင်းဆိုကြကားကြပေါ့ကက်ဆက်လေးပါလေးယူသွားအဘကျော်ကြီးအတွက်ဘာတင်အခွေမမေ့နဲ့သူတိတ်ကြိုက်တာမောင်ကလည်းမနှက်ပြန်သွားရမယ့်အတိုင်းပြောနေလိုက်တာအဲ့ဒီအသေးစိတ်တွေသွားကနေကြမှာစီစဉ်မှာသတိရတော့ပြောထားရတာငပလီရောက်ရင်ရောက်တဲ့ညမီးပုံပွဲတပွဲပြန်ကန်ဒီမီးပုံပွဲတပွဲအဲ့ဒီညဝစ်စကီတောက်မယ်အဲ့ဒါဆိုဝစ်စကီဘိုးနဲ့တင်ဇရိတ်နှစ်ဆလောက်တက်သွားမယ်အများကြီးတော့ဘဲဟုတ်ပါမလဲစတိလောက်ပေါ့နောက်ပိုင်းကျရန်ဆက်တော့ဟုတ်တယ်စတိဆိုရင်တော့ဂါလန်ဝက်ပလင်းတစ်လုံးလောက်ဆိုရင်လုံလောက်မယ်ကျွန်တော်ကဖြည့်ဆွက်သည်ရှင်တို့ရက်တွေကြီးစဉ်းစားနေမိန်းမတွေခလေးတွေအတွက်တော့ဘာမှမစဉ်းစားကြဘူးလားဟာလာမပေါ့ဆပရိုက်တို့ကုတ်တို့ပါမုတ်ကိတ်မုတ်လက်ဖက်ချောက်နိုစီကော်ဖီစားစရာတောက်စရာကိုကြိုက်တာတွေဝယ်ကြပေါ့ကွာဘို့ဦးချောင်းတို့ဝစ်စကီနဲ့မြည်ဖို့ cheese အမေဟိုရောက်ရင်ပင်လယ်အစားအစာတွေလည်းရှိသေးတယ်ဘဝဲကောင်လေးတွေရေတရေပေါ့သူတို့စီမှာတော့ရေမြောင်းလို့ခေါ်တယ်တရေဆိုကြောက်နေဦးမယ်မြောက်ဆိုတော့ရည်စရာဖြစ်သွားတယ်အဲ့ဒီကောင်လေးချက်ဆိုင်သိပ်ကောင်တာတရုတ်ဆိုင်ကပြည်ကြီးငါတိုင်းပဲအဲ့ဒါတွေတော့စားနိုင်မှာမဟုတ်ဘူးမစားရဲဘူးဘယ်ဟုတ်ပါမလဲခရီးသွားရင်ဒီလိုပဲဒေတာအစားအစာဆိုတာစားဖို့အောင်စားကြည့်ရတာပေါ့စိတ်ထဲမှာအစွဲလမ်းမထားပဲပျော်ပျော်ပါပါစားရင်စားလို့သိကောင်းတာရေးကြီးပဲပြီးတော့ကနန်းအရက်ပေါင်းရှိသေးတယ်အဲ့ဒါတော့မင်းကြိုက်မှာမင်းကကနန်းပေါင်းသိကြိုက်တာမဟုတ်လားကနန်းကိုအရက်ထဲထဲစိန်ပြီးပေါင်းထားတာလားမဟုတ်ဘူးကနန်းကိုအရက်မူးအောင်တိုက်ပြီးမှပေါင်းတာကနန်းလည်းအရက်တိုက်လို့ရလားဟာရတာပေါ့ပကံပြားတဲ့အရက်ထည့်ပြီးကနန်းရှေ့ချပြီးတောက်လိုက်တမလူအတွက်မကြံပါတော့ကြောက်ရတယ်ကနန်းတော်တော်မူပြီးခြေရီလက်တွေမသိနိုင်တော့ဘူး
လူကိုလုံးဝမညှက်နိုင်တော့ဘူးဆိုမှလက်မကြီးကိုဖြုတ်ဟဲတနာစရာတနာဖို့မလို့ကနန်းဆိုတဲ့အကောင်ကလက်မဖြုတ်ယူပြီးရေထဲပြန်လှော့ပေးထားလိုက်ရင်တိတ်မကြောက်နောက်တစ်ချောင်းပြန်ပေါက်တာလူမှလက်သေးရှိလာတယ်လို့ပဲဒီကောင်ကိုမွေးထားပြီးလက်မကြီးဖြုတ်စားနေလို့ရတယ်တကယ်တကယ်ပေါ့ဒါပေမဲ့ကိုရုလက်မဖြုတ်လိုက်တဲ့အကောင်တွေတော့တကောင်မှပြန်မပေါက်ဘူးဘာဖြစ်လို့ဘာဖြစ်ရမလဲတကောင်လုံးစပြစ်လိုက်တာကိုကြည်ရှောက်နှောက်နေတယ်တကယ်ပါဟိုးရောက်ရင်မင်းပြောလိမ့်မယ်အဲ့ဒီလိုဆန်းဆန်းပြပြတွေမျိုးစုံပဲဟိုမှာနေခင်းမိုင်းပင်လဲတဲ့မစင်းတဲ့အချိန်စော့ဖို့ကြားခွက်တို့စကရီဘယ်တို့လည်းယူဖို့မမေ့နဲ့ရေကူးဝတ်စုံတွေဘာတွေလဲစစောစစီလိုက်ဝဲထားပြီးတော့ရေကူးလဲကြိုတင်ထားပင်လဲကရေမကူးတဲ့လဲစင်းစော့လို့ရတယ်မဟုတ်လားရတော့ရတာပေါ့ဒါပေမဲ့ရေကူးတဲ့မှာပိုပြောစရာကောင်းတာရေကူးတဲ့တော့လှိုင်းတွေဘာတွေလဲကြောက်မနေတော့ဘူးပေါ့ရေနယ်ပိုင်းလဲဆင်းရဲတယ်ရေနယ်ပိုင်းမှာမှလှိုင်းစီလို့ကောင်းတာခဝဲဝဲကကြောက်ဆောင်ကြီးရစီဘောစီပြီးသွားလို့လဲရတယ်ဘောနဲ့ဆိုရင်ရေမကူးတဲ့သူလဲရေနဲ့ထဲသွားလို့ရတယ်မဟုတ်လားဘောခွင့်ဆိုထားရင်ရေတော့မနစ်ဘူးပေါ့ဒါပေမဲ့ရေနယ်ပိုင်းဘယ်လိုက်ရေးမလဲသွားရတဲ့သူကြတော့ဟိုးခက်ဝေးဝေးကကြောက်ဆောင်တွေထီဖို့နဲ့သွားကြောက်ဆောင်ပေါ်အေးအေးဆေးထိုင်ပြီးဘီယာတော့ငားမြအဲ့ဒါမှရတာမောင်တို့အရင်တစ်ခါသွားတော့ငားလဲမြခဲ့တာပေါ့ရောရရည်လားဟာရတာပေါ့ပင်လဲကငားသိပ်ပေါ်တာကိုကိုရိုင်းမြတာဒီမှာဟောတလောက်အကောင်ကြီးတကောင်ရတယ်တပိတ်တာနီးပါးလောက်ရှိမယ်အဲ့ဒီမှာမှိန်သက်နဲ့တွေဘာတွေလဲရှိသေးတယ်စနော်ဂယ်တို့ဂေါဂယ်တို့flipper ਨੇ ရုပ်ရှင်တွေထဲမှာမြင်ဘူးတယ်ခလားရေငုပ်တဲ့အခါဝိတ္တာတွေအဲ့ဒီအတားပြည့်စုံမယ်အပြည့်မိုက်တယ်မင်းတနတ်နဲ့ဘာတွေလိုက်ပြည့်လဲဘာမှတော့ရေရမပြည့်ရဘူးလှုပ်ဖူးတယ်ရှိအောင်ရှောက်လို့ကြည်တာဘယ်ပေါလန့်တဲ့ပါမလဲဒါတွေကအတော်လေးကျင်ယူမှကျွမ်းကျင်ကျင်ကျင်ဖြစ်မဲ့ဟာတွေကိုတို့ကတော့အရာကြီးတွေနဲ့ကန်းသားမှာတယောက်တစ်လှည့်ဓာတ်ပုံရိုက်ကြတာပေါ့တန်းကားလေးတွေမှာပါလာတဲ့ငါးကြီးတကောင်ဝယ်ပြီးကိုပြည့်လို့ရလာတယ်လို့လို့ဘာလို့လို့နဲ့ခက်တီတီနဲ့ကင်ပြီးအိုက်တင်ခံကြတာပဲဟာဟာရေရတယ်နော်ဒါပေါ့ကွာအပျော်ခရီးထွက်တယ်ဆိုတာရေနေရဖို့အရေးကြီးတာပဲရေထဲမှာငမန်းတွေဘာတွေတော့မရှိပါဘူးနော်ဟာမရှိဘူးငပလီကအဲ့ဒါတကူသိကောင်းတယ်လူကိုအနေရပြုတဲ့ငါလုံးဝမရှိဘူးဟဲ့လူကျွန်တော်ကိုလှမ်းပြောသည်ကျွန်တော်တို့ရင်တစ်ခေါက်တုန်းကတင်းစံကြီးလေဘောကွင်းကြီးတဲ့ဝင်ပြီးလှိုင်းစည်းရင်နဲ့အိပ်ပျော်နေတာလေမူးပြီးတော့ငမန်းတွေဘာတွေရှိလို့ကတော့ပွဲတော်ကြီးပေါ့အဲ့ဒါတကယ်လားယတကယ်ပေါ့အားလုံးရေထဲကပြန်တက်လာပြီးဘိုးတဲမှာညဘက်ထမင်းစားကြမယ်လို့တော့မှဟာသိန်းစံကြီးဘယ်ရောက်နေပါလဲလို့လိုက်ရှာကြတာအရမူဘီကန်းနာမှာလဲကြံနေကြသလားမသိဘူးဆိုပြီးသွားရှာတော့မှကို့လူကရေထဲမှာကိုလှိုင်းပုတ်တဲ့အခါကန်းဘက်ပါလာလိုက်ရေပြန်ဆုပ်တော့ပင်လက်ဘက်ပါသွားလိုက်နေမျောနေတာနေဝင်ရေတရောရှိနေပြီမှောင်သွားရင်မြင်မာတော့မဟုတ်ဘူးအဲ့ဒါဆိုရင်တော့အေးမိပြီးသေမလားရင်းနေပြီးသေမလားမသိဘူးတနည်းနည်းနဲ့ကြွမှာမောင်တို့လည်းဟိုရောက်ရင်သတိထားကြနော်လူတွေကအကုန်လုံးလူကြီးတွေကြီးတရားမှလည်းပြောလို့ရတာမဟုတ်ဘူးဒီလောက်လည်းမပူပါနဲ့ကွာအဲ့ဒီတုန်းကတိမ့်ဆန်ကြီးကအရက်မတောက်တဲ့တောက်တဲ့နဲ့နင်းကန်တောက်ပြီးမူးသွားတာခုပုပ်ကိုတွေကအရက်ကိုနာမည်ပြည့်ရုံလောက်ပဲတောက်တဲ့လူတွေဒေဗလင်းလုံးကုံလာတာမမူးဘူးဆိုပြီးအရက်ပလင်းနာမည်ပြတ်သွားတာလားအမျိုးသမီးကပြောပြီးသူစကားသူသဘောကျကရည်သည်တငယ်ချင်းကပြုံးသည်ပြီးတော့မှကျွန်တော်ဘက်လှည့်ကဟဲ့လူကျွန်တော်တို့ပြန်ကြရင်ညောင်ကျိုးစခန်းမှာတ냐လောက်အိတ်ကြရအောင်ကျွန်တော်ကိုဖော်ညှိသည်ကောင်းပါပဲညောင်ကျိုးစခန်းဆိုတာကဘယ်နှမှာလဲမောင်ငပလီကိုသွားတဲ့တောင်ကုတ်တောင်ကြားလမ်းကစခန်းတစ်ခုရိုးမပေါ်မှာပေါ့အဲ့ဒီမှာကိုရုအပေါင်းအသင်းတယောက်ရှိတယ်တောရဲမှာသူတို့ဌာနကဘိုတက်တလုံးနဲ့သူကတာဝန်ခံပဲတဲခုလို့အစဉ်ပြေတယ်။ကံကောင်းရင်တောကောင်တွေဂျီရိုဘာရိုမုတ်ဆိုးတွေစီကဝဲလို့ရတယ်။ညာဘက်မိဖို့နဘေးမှာအသားတွေတစုထိုးကင်းဘာဘီကျူးပေါ့တောစခန်းထွက်တဲ့အတိုင်းသိပ်ပျော်စရာကောင်းတာ။ဟာဟန်ကြတယ်နော်။အဲ့ဒါဆိုခရီးတစ်ခေါက်ထဲထွက်ရုံနဲ့နေရာနှမျိုးရောက်မယ်။ပင်လယ်ရောတောင်ပေါ်ရောစိမ့်မယ်။နှမျိုးပျော်ရမယ်။တငယ်ချင်းလေမြအောက်တိုဘာနိုဝင်ဘာသွားမည်အပျော်ခီးစဉ်အကြောင်းကိုအားပါတရအတိုင်းဖောက်ညီညီပြောဆိုကြပြီးနောက်ပျော်ပျော်ရွှင်ရွှင်နှုတ်ဆက်ပြီးပြန်သွားကြသည်
သူတို့ဆင်းသွားသည့်နေ့တစ်ပိုင်းနဲ့မိမကမေးသည်ရှင်တို့ဟာကတကယ်သွားပြန်မှာလားဖြစ်နိုင်မယ်မထင်ပါဘူးကွာအဲ့ဒီအချိန်သူရောကိုရောမအားဘူးဟိုလူတွေလည်းသွားပြစ်တောင်းလိုက်နိုင်မယ်မထင်ပါဘူးပြီးတော့ဈေးကနည်းသလားကျုပ်လည်းထင်သားပဲရှင်တို့ဟာကလေထိုးလေရောအေးအဲ့ဒီလိုသဘောပေါက်ရင်ကောင်းပါတယ်ကွာဒါပေမဲ့ရှင်းတငယ်ချင်းကိုတော့ရှင်နင်းနဲ့အတုခိုးဖို့ကောင်းတယ်ဘာကိုလဲသူမိမစိတ်ချမ်းသာသွားတာရှင်မတွေ့ဘူးလားအေးအဲ့ဒါကတော့ပါရမီပဲကွာသူမိမကတထိုင်နေနဲ့ငပလီရောညောင်ကျိုးစခန်းမှာရောက်ဖူးသွားတယ်ကိုလဲသူ့လိုပါရမီရင့်တန်အောင်ကြိုးစားပါမယ်ကွာမင်းကိုမန္တလေးတင်မကဘူးပြင်ဦးလွင်ကြောက်မဲတီပေါ်လာရှိုးကုတ်ခိုင်းမူစဲအဲ့ဒီကနေတရုတ်ပြည်ရွှေလီဝန်တိန်အထိပို့ပေးမယ်လीတော်ပါဘာပဲပြောပြောမိမနည်းနည်းတော့ပြုံးသွားသည်ကျွန်တော်လဲသင်္ကန်းစာတစ်ခုရသည်မိမပူစားဖြင့်မငင်းနှင့်ကလျာ1994 August